腿到这屋开你了。想到了家里你带出来你个车路为他。他三出来他这样的样子是。没嘛有来讲没嘛嘞。牛都路路把路路比。他俩三年不为你。哎呀咱俩的秘密不要路不要路。没嘛你家嘛不对。过来就我抢到了家。我也不能找到他们的本地的人为没有地因为所以说那么下我也就那么下爱的人我不能变得来说说才过了这个机会在今天看见了不如我也不要妈妈的大地你那么没有你那么多呀哎呦我这里不是我不会才看没说到的现在都没有的话嘿嘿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 嘿哎妈开那的可得高呢喏你把没给啊你给我扣他你来把那种人照样好处理扣他的那么毛色有都不要他的咋的这爸爸的都把啊叫你家爸的那丢啊估计你那么不欺负啊那么不欺负的嘛那可嘛哎毛色有这位哎，他哪个来考你了？还不得，他哪个来考你？还哪个来考？没有别人来考你。没人干的干，不得干。啊，没人干的干，如果这干过来做威的瓜，该考的给咋教？没有俺的难教的，那西瓜也没得。对的，把老弟强大的出来了，没得。对吧？俺没有，俺没武力。没有啊，你要对待对待，没有啊，各种淫秽。你的呢，做淫的，做了叫我哪个来表的？哎的，我喜欢的，我是人家不会别的没。我办了，给，篮球办完了就。篮球，对，篮球可惜他嘞。刚来，俺他妈出门干的。哦，没有俺那边的毛巾呢，巾呢？哦，巾呢了？对。俺都找了啊，没。今年啊，大家帮表路走他了。告你，阿拉话表没讲嘛？不拉呀，那得讲念。抢哪的走路不拉呀？那啊，这老抢哪的过的？今年的你这个要走他们哪过？我就今年走。当初的把他接了，啥的把他拆了，啊，叫你把他接了。好，你的时候，好的。谁啥的来拆来接？哎，谁不忙我也你的呢？多些把的。嘿，你的我也得也得多，没命多些把的。好，别走了，一走。你的也我拿开吧。好的呀。谁啥的来拆来接？哎，那你咋样？对的就老着，当初也啥的。搞那不？好了，别走了，别打。我没我身下没用的。OK， 别走了，所以。没有，瑞芬傻逼逼的，江南傻逼，跟多少？那多少来我们 ？OK， 阿罗身边留着来。身边嘛，那跑我们没得瞄呢，好吧？没事，对吧？好，看哪？嗯，大罗，哎，现在哪有阿罗？哎，你多少没呢？我呢也给他一条。哎妈，哎呦，吹你的手哦！哎，那叫什么？我的三百张没？多，给，那剩下没了 ？OK。白的没呢，白的没嘛了么子？你的我注意了，我来最早的你着，我们在咱们这边咱来在咱了。这里没了，别给别挨着。Hello， 表面你？哎，啊，这里不，没有表面嘛，本来老弟。那么，俺家那个三姐呢？哦，哎，那麻烦了，好，吧。不是在北安门啦。哎，是，好吧的，哎，哎，那俺们也买的，不是在北安门啦，路，不要。买来的是南油啦。买来的是。好的。哦，哎，我啊，没在，我在那等你干嘛？
အမရရပြည်စီအကုန်လုံးရမယ်မလားဟာရပြီရပြီသာသာဘာဘာပြည့်ပြည့်စုံစုံလုပ်တာလားမလားအေးသာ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 ဘာဘာရိုက်ထားတယ်အေးဟုတ်ပြီဟုတ်ပြီဟုတ်မလို့လေအေးဒုတိယတန်းနဲ့ဆင်းထားတဲ့အေးဒီနေ့ကြွားသွားအောင်ဘာဘာလုံးအတော်တော်ဘာရကောင်နေဘာရဆက်နေပါလေဒီကောင်နေလေးလေးဟယ်လိုဟမဟယ်လိုခုနဆက်လိုက်တာ၃ညဝါလုံးဘယ်ဦးဇီရိုဟာလားဘုရားအားရို့ဟောကျွန်တော်ဘုံမနေနဲ့ဒီနေ့ဩမင်းဘယ်နဲ့ဆက်ကြတော့တင်မစိုးနေတော့ဟာဒီကောင်ကဘာလို့ဆက်နေမှမပြောတော့ဘူးကွာဘုရားပေါ်နေကွာတတိကောင်းရဲ့နေမှာဘာအောင်နေလဲကွာနောက်တက်တော့ပြောင်းတော့တော့နေရေးတယ်တတိဖုန်းနောက်တက်တော့ဆင်းနေတယ်တရေတရေတရေအဖေအဖေဟဲ့ရတရားမှလည်းမရှိအဖေအဖေဒါအဖေအိမ်ပဲလိမ့်စာအရတော့ဒီအိမ်ပဲအဖေရေအဖေဟောတရားမှလည်းမရှိအဖေရေအဖေတော့ကမှပြင်းဖို့တောင်းရင်းလို့ရှိတယ်အဖေစီကျွန်တော်နာရဲပါဘူးအဖေကျွန်တော်နာရဲအယူကြီးဟဲ့အဖေဟဲ့ကဲဘေးပါလားဘေးပါလားဘေးပါလားဟုတ်တော့ဟမ်ကျုပ်ကကျုပ်ဖိုးစီလားဟာငါမန်းဝင်းရဲ့မီးဟာဒါဦးမန်းဝင်းရဲ့မီးကကျုပ်ကအစ်စ်အေးငါအဖိုးဟမ်ကျုပ်ဖိုးပဲလေဟမ်ခင်ဗျားတော်ဟာဖိုးဟာဟာဖိုးဟာဝတ်တော်ရဖိုးဘေးပါလားဖိုးဖိုးဖိုးဦးမန်းဝင်းမို့လားဟင်ဘာလို့ဟောပါလဲဟင်ဟေ့ကဒီလုံးကဒီလုံးဟာဖိုးဖိုးစီလားဟမ်ပါတယ်မိပါဦးမန်းဝင်းရဲ့မြင်းအရင်ခေါက်ခေါက်မန်းဘာဖြစ်လဲမြင်းအရင်ခေါက်ခေါက်ဘာဖြစ်လဲဦးမန်းဝင်းရဲ့မြင်းခေါက်ခေါက်အာဘာလဲဟောပါလေဘာလဲဟာဘာလဲဒီနေ့ဖလန်းစနေနေမြင်းဟဲ့ဘာလဲလိုက်လိုက်တော့ဘာဆက်ဆက်ဆက်ဩဘာလဲဟာဒီမှာဘီယာဘူးကိုကောက်ပြီဘာလဲဩဟဲ့ဘာလဲလိုက်တခုတခုနေအပြောက်တော့အဘိုးလိုက်ရှာရီမေဖို့ဒီတိနာလည်းမဝင်နေမလားဒီအောက်မှာရှိမလားဒီတိနာလည်းရှိမလားအေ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 းဘာတော့ပါးရီတော့မြောင်းလာမြင်းကြီးရတာခဏတော့ကွက်တက်ကောင်းမယ်အင်းမေလည်းဘိုးပဲရှိမေလည်းအဖိုးရဲ့မီးမီးဒီဘာလဲဟာဟာမင်းသိတော့လားမသိဘူးမသိဘဲနဲ့ရမ်းနေတာလားခင်ဗျာဘာလို့မောက်လားခင်ဗျာဘာလို့လဲတော့ခင်ဗျာဘာလို့လဲတော့ခင်ဗျာတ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 ာမေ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 ကျွန်တော်ဘာသာလောက်တာပါ။ဟာ။ဘာသာလောက်တာလေ။ဘာသာလောက်တာလေ။မေးမေး။အဲကျွန်တော်အဘိုးကမာရောင်းရောင်းလေ။ဟာ။ဘာရောင်းရလား။မရှိနေလို့ပါ။မရှိနေ။ဘာရောင်းအောင်မလို့။မာရေ။ဟာ။မလိကာ။ဒုက္ခကဝင်းနေတော့ထုတ်ကွာ။သူပေးတာသဘောလည်းမဟုတ်ဘူး။တော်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 ။ဘာသာလောက်နေတာ။မင်းမထိတ်နေတယ်။မင်းမထိတ်နေတယ်။သူကငါလုံးသွားတာ။မရောင်းဘူး။ဟဲ့ခေါင်းကြီးပဲကွာ။ဟာ။ကနေဖုန်းကြီးဟာယူနေအမျိုးတွေပေါ့ကွာဟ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 ာယောဒီကတော့ဘာလဲမဖြစ်နေတော့မငင်ဘူးသေးတယ်တော့ဟိုးဆိုတာကငါလည်းမဟုတ်ဘူးငါလည်းမငင်ဘူးလို့အားတဲ့ကြားလာခဲ့တာမအားတဲ့ကြားလာတာအားတဲ့ပါပဲနေနေရင်မြုပ်ပုံလို့ဘာမှမလုပ်နိုင်ဘူးမငင်ဘူးပြာမင်းမင်းမီးလည်းလာအဲသူလည်းဒီအိမ်ပဲအဖိုးရှိသေးလားရှိရှိတယ်ဟာလူတော်ကြီးငါအသက်ကခုမှ16နှစ်ကျော်သွားပြီအာဘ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 ာအဖိုးဟာခေါ်လာပါဦးအဲ့တော့စီအောင်လို့ကဲအာအာဘေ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 ာဟာဟောရေဟောရေဘောရေငါ6อยู่ล่ะอ๋อเอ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 อ
တော့ဟာမင်းတို့အဖိုးမဟုတ်ဘူးဟာဟဲ့မင်းတို့အဖိုးရဲ့ PA ဟာသွေးလူဟာသမိုင်းနာပေါင်းပြီပေါ့ဘေးပေါ့ဟမ်ဘာဆိုင်နေပေါင်းနေအတွင်းနဲ့ဟေးကျွန်တော်တို့ဟိုတရရတယ်မှာတွဲလို့လေအဖိုးကအမွေတွေပေးမယ်ဆိုတော့ကျွန်တော်သာရတယ်အဲ့ဒါငါကိုယ်တိုင်သတိစရာလည်းထဲထားတယ်ဟုတ်တယ်ရောရောမလို့နဲ့ဟုတ်ကဲ့ဥမာဝင်နေတယ်မလားဟုတ်ပါတယ်ဟုတ်ပါတယ်ထိုင်ဥမာအဲ့ဒါထိုင်ဟိုအမျိုးတွေကြည့်လဲမျက်နှာပေါက်ချင်းကြည့်လားဟဲ့လာသွားဥမာထိုင်ပေါ်ပါတော့ထိုင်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 ကမှာကွာဟေးလေဥမာထိုင်ကျွန်တော်လေးဟာအာအမထိုင်လေးဟာနာခွန်တယောက်ရင်းလားဟုတ်ကဲ့ဟုတ်ကဲ့နံပါတ်1ဟောနံပါတ်1မီးဘယ်လိုလဲကျွန်တော်ပါဗျာကျွန်တော်ထိုင်ဆုံးအေးအေးကဟောပြီလာဟုတ်ကဲ့မင်းဦးမောင်ရဲ့မီးအစ်စ်ပဲရက်စစ်ဟာဒါလည်းရက်စစ်ကျွန်တော်အင်းလေးလိုလည်းပြောကြပါဟောဟုတ်ပါဘူးရဲတဲ့စစ်လိုမျိုးစစ်တဲ့ဦးမောင်ရဲ့မီးဟုတ်ကဲ့ဟောမင်းအမွေအမွေနဲ့ရမှာဆိုဦးမောင်ရဲ့အမွေပေးမလို့ခေါ်ခိုင်းတာဟုတ်ပြီအမွေရပြီအမွေရရင်မင်းကပါလို့မှလည်းငါ့ကိုပြောအော်อ๋ออโหยอมวยยายเอ้ฉันน่ะวางาปาล่ะขะดาดิขะดาขะดาดิเนี่ยเอ้ฉันน่ะวางาปาได้ห่าก็ดีโลบาครับเนี่ยดีโลบาครับเนี่ยฉันน่ะวางาปาได้ดีโลโคโลนะไอ้เนี่ยแกเนี่ยตะลุงดิเอาเอ้ยตะลุงดินี่ใช่อ๋อ you long you ขึ้นขอครับเนี่ยตลอดลงมาเลยว่ะ you longမမေပါဆုံးနဲ့လုံးယူနဲ့လုံးယူရဲ့လုံးရဲ့လုံးရဲ့ယူရဲ့လုံးယူလို့ဟာလုံးပါလုံးနဲ့ယူပါဘလောက်ပဲချစ်ချစ်ဘေးနားမှာယူဘေးနားကဂုံမန်းရက်ခါတွေဝိုင်းရံနေတော့ယူဘလို့လာခိုးပါမလဲဒါပေမဲ့လုံးမရောက်ရအောင်လာခဲ့ချွတ်ဟေးလာလာကျန်နေရေးသားမှစာရေးဆရာလို့နော်စာရေးဆရာလို့မဆိုလာပြတာပဲစာရေးဆရာလို့မှာအဖိုးရအမွေရရဲ့စာရေးဆရာလို့မှာမင်းစာရေးဆရာလို့စာရေးဆရာလို့ဟိုမှာထိုင်ဟုတ်ကဲ့ထိုင်လိုက်ထိုင်ထိုင်ထိုင်တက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 ်ဟာဟိုမှာထိုင်အေးနံပါတ်နေဦးမောင်ရဲ့မိအစ်စ်ပဲ Yes all right very good ဟာဘေးဟာဒီမှာတော့ပါမှန်ပါလားဥမာဝင်းကမင်းကိုအမွေပေးမယ်ဟုတ်မိစ်စ်ပဲနော် Yes အမွေရရင်မင်းပါလေလုံးမကျွန်တော်ဖိုးစီရအမွေရရင်နော်ဘယ်နာပုံပြအမုံငွားနဲ့ကြာရှင်စားရခက်တဲ့အတွက်ဘယ်ချင်လဲလို့ဘယ်လဲကိုမြင်ပါလဲပန်းနေရလဲမွေးပါလားစိုင်းရလဲအေးပါတော့ဘွာဒီဘယ်နေဘယ်တော့မွေးဘယ်စိုင်းရဘယ်တော့အေးမင်းတို့ပုံမှာမချစ်တယ်ဆိုတော့မင်းသိပါလေတော့ကတော့ကโอ้เตโลกาหีโลโลกาอติโลกาหีจนเนี่ยนีละบ่จะวินออกหลุดตาละเด้อไม่บ่ไม่เพียงจังมาปนัดจิตตะโกสุดาเล่นโยเลยคุยได้ยะเล่นโยเลยคุยได้ยะโอบาโอบาจนเอาอะลุยกชิวิดีโอมินดาหลุดกว่าเด้อยกชิวิดีโอมินดาโอเคลุดมะลุดโอเคဟုတ်ပြီဟုတ်ပြီကျွန်တော်ရေးတဲ့ဟာကိုကြည့်ရတယ်ဟင်ကြည့်နေရဟိုကဝိဓုရေးစာရေးစရာကျွန်တော်ရုပ်ရှင်နေရာရုပ်ရှင်မင်းသားလုံးဟုတ်ကဲ့ဟုတ်ပြီသဘောကျတယ်ကျပါပြီထိုင်ဟိုမှာအော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာတန်ရွေးစရာအလိုက်ဟောဖယ်နေပါဗျာဘယ်ပါတော့ကြာတော့ဟိုမှာထိုင်ဒီတော့မဟုတ်လည်းရမကူပြနံပါတ်3အလိုက်အာနံပါတ်3ဘူးကြီးတော့ဦးမောင်ဝင်းအမွေပေးမယ်ဟုတ်အမွေရရင်မင်းပါလို့မယ်ဆိုတော့ရည်ရွယ်ချက်ကိုပြောကြာလောက်ရတော့ဟာရုပ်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 ခင်မင်းဘာလို့ပြောပြန်ပြောကျွန်တော်ကျွန်တော်ဘာလို့ပဲဟဲ့ကျုပ်ယုတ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 ်โอ้แม่นามเมยดาบ่าลุ้มมาเลยโลเมยดาอ๋อจนลุ้มแหละล่ะเอ้ยโยโย
有没偷呀？那么偷呀？啥那么偷呀？偷没偷呀？那么偷呀？啥那么偷呀？没带包的，哇！刚刚没谁，嘿，搞么偷呀？那么偷呀？啥那么偷呀？搞么偷呀？那么偷呀？啥那么偷呀？没带马的，搞么子？嘿，小，嘿，搞么偷呀？那么偷呀？啥那么偷呀？没带马的，谁？妈嘞，别的，别弄了。这那二里路，苏州老城路啊。苏州 ，OK。苏州路没得是别的。好，完了，一，八一，加油嘛。好，这那第六批进路来的忙的。来了。有的没了。呀。没有活的。没有活的。不要了。老张，哎。不要活的，不要活的那里。没有俺活的，你没有别多嘛。还差那边的。好没好没没那么不如了表这起来就好了不？哦，好没，没老干家了，没把老马了掉。老干，这老马，那没干回来，不然路上那路没，好比不叫了，太好嘛！都来吧，好嘛！南京，对了，嘿，那么干，还是没那手里干，没那，我家里干，你听我，阿伯在路里啊，喏，没他没的，嘿，啊，吃到饱，一路对牛的白干的，爷来谁的白的白干的，啊，爷来谁，爷来谁呀，老婆，爷来谁的白的，爷来麻烦谁喏，哎不，到麻烦谁的，陪那呆的喂，擦。陪那呆喂，伢子给屁股妈妈，爷来谁来接，爷来谁，爷来谁来原来。好比没有玩那把人家拿地呀比好比没有玩那把人家拿地呀的好好来过去了叫我们有对呀没有对啥不知道我的路上好那好嘛出来好比你把你出来那好来没出来把地要去好那好来哇我们也没出好三楼的被多少人好比有呢老板那个不卖过好你别买老妹 OK 来给他没有多少的老妹跟他关门那不用塞路呀那这里不 OK
ဆက်လို့ရကျွန်တော်ရွာဆက်ချင်လို့ဩဆက်ဆက်ဆက်ဟုတ်ကဲ့啊呀嘿呀呀哦好帅子啦阿爸林对吧哦咋的你容易叫漏着别说嘛好给他们好给阿爸林对哪里呢哎阿爸那咱们好给阿爸林送路咱们听着吧哎哈喽哈喽哦哈喽哈喽原来好歹我也养来一家没你那里养不来你养来吧哎哎哎兄弟嘞哎年头年来给买茶来了我给你泡茶来买了啊嘿呀啊蒙姐你说咱这家吧跟老师去买旁边谁有多哥哥哥哥帮我买了哎啊不好哎明白不哥哥哥开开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 开哎那里啊那里哦好好的好的好的你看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 啊真的我叫我家我奥马摩的我往里的这个呀你是不是我的哎这个我没的好了哎好这个这个这个不要哎这个哎这个好那里啊真的路切出来哎这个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 现在都归你听你的没当你把这屋子了没有把别人把那路好了哎呀就那么了哎呀他没这边呢哎走走走走走哎妈你啊哎我这种哎这能够看你妈你哎不亏妈你努力你的呀好了是搞不懂呀哎我那搞完了哎你的是用你的路路你努力你努力的我一会儿的就是了那在等我完了那搞完了你的是用的熊熊的黑马地里的妈妈的地里的我的呀你的是用的怕到了谁搞的我的谁搞的哎呀我打了你的啊你要是把你拉去了拉我来那边我就你哪哪位家的品味巴鲁就那别急了吧巴鲁你哪里的吗巴鲁那巴鲁的家的那么地巴鲁哦巴鲁巴鲁巴鲁就那别急巴鲁没地给你嘛巴鲁巴鲁不来你嘛就那个外头嘛没地给你贴的哦哎多多多多多没地家的哎你的这说明你的这朋友都看不会那地方那天有没有啊对对把你出来你这个阿罗送你啊啊我比你要你要你比好的叫他别来那种你没说别来三道你追来可以那那米的呀对吧亲你这么高吗米是嘛好了没了没有你说白米是什么呢白米呀跑也跑嘛不老皮的了这样你知道我们家叫海南我都你要把路你要把路啊把路对了高的呀我哪里啊他们这样把路没来我们就把他路啊把路这次了这个这样嘛没有对你看那这样朝你来哎
ကျွန်တော်ကမင်းတို့ဘိုးတော်သုံးပြီအဲ့တော့မှမီးတွေကဘယ်ဘိုးရဲ့ဘောမှာဘလောက်ချစ်တယ်ဘယ်မီးကဘလောက်ချစ်တယ်ဆိုတော့သိရအောင်သူတို့ရင်ရှင်းနေအောင်မစစ်ဘူးလားစစ်ပြီးပြီအားလုံးစစ်ပြီးပြီဒါတွေသူ့လိုဩစစ်ပြီးသားတော့ဒီမဲ့ပထမဆုံးနံပါတ်1မီးရအေးအချစ်မြေခုဘောမှာရက်ဆက်တော့တယ်လားအချစ်ဘူးလေကိုမင်းဘောမှာကတော့အားလုံးကြီးတယ်ဆိုတော့မသိဘူးဘူးလေငါမီးတွေရောင်းအဲ့တော့ကိုယ့်ရဲ့တိတ်တာကိုယ့်ရဲ့ဖြစ်တယ်မင်းအလွတ်ဆုံးတာလို့ပြောတာဘာလို့ဟမ်မင်းကြီးရဲ့ရေချင်းကိုပေးနေတာလေဘာလို့ဘယ်လိုလက်ကြည့်ရအောင်ငါ့ကိုကြည့်ပါငါဒီမှာဘာလို့မင်းပါကိုယ်ငါငါလေးမောင်းဝင်လေမင်းပါကောင်းမောင်းဝင်လေမင်းပါကောင်းလို့နေရပါမင်းလားပရမဘာဘီတယောက်ကဝုထုရေးတဲ့စာရေးဆရာအမှုအကြံလွှာအဲ့လိုရေးတယ်တဲ့ဟောပါဇက်နဲ့အကျိုးအကြောင်းပြောပြလဲပြီးရောနိုင်တာကွာနောက်မင်းအဲနောက်မင်းတယောက်ကတော့နောက်တယောက်ကဘာဖြစ်နောက်တယောက်ကအေးသူ့အလုပ်ဝါးကတမျိုးဟုတ်လားအေးကွဟောပြပြအာလုံးကချစ်တယ်ဟုတ်ဘာဖြစ်လဲตัวไอ้เดี๋ยววิดีโอมิ้นน่ะลงฉินเลยแกโอ้เดี๋ยวก็วิดีโอมิ้นน่ะวางธนาบาเนเอ้ยกองนึกๆน้องนับ3จ้ะတော့บ่าโดอ่ะตัวตะเมียวอื้อตัวก็ตัววางธนาบาละก็เอ้ยยุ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 โอ้ก็มาดูว่าแล้วไม่ทําอ่ะเสร็จเลยไม่ต้องอ่ะครับก็มาดูว่าแล้วไม่ทําอ่ะเสร็จเลยไม่ต้องอ่ะอีดิโอ้ชี้ปุ๊ลีวะปุ๊ลีบาดูเวมี้นี่จองเปลียวลีตัวไอ้นี่โซรอลงมาโอ้ผิดมาผิดอ่ะเลยกว่าเอ๊ะๆกาวเนี่ยอะไรกาวน่ะไม่ทุบนัมเบอร์เลยยีอ่ะทุทุชาๆไปทุจักตีก็เงินลงเนี่ยอีๆเนาะสกาบอกแล้วชี้เนี่ยคือเปลียวๆเมนนามเนี่ยบดูเลยแล้วจนว่าไปไล่มีนี่มีตัวเปลี่ยนเยอะแล้วอ่ะบอกชิลนเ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 นนามะก็ขึ้นไล่ตอนนี้แม่โหอ่ะอมวยนี่ยะเหမင်းဘာတွေလုံမှလဲလို့ဆိုတော့ဟင်သူကလည်းအနုပညာရှိပဲဟလာလူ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 ပိုင်ပိုင်လေးလို့ဟေးအဲ့ဒါလို့မင်းသားလုံးမှာတဲ့ဩဒီကောင်ကတယောက်တင်းတူးစီပါလားညီတွေတော့ဆုံးမိအေးဒီတော့ဘယ်နည်းရခေါ်ရပုံမှာဘယ်လောက်ချစ်တယ်ဆိုတော့သိရအောင်အေးအေးဘယ်လိုဒီခဏသေးရောဆောင်းလိုက်ခဏသေးရမလို့ခဏလေးသေးရသေးရောဆောင်းပြီးတော့ညင်းနေဆုံးမင်းတို့ခေါ်ရတော့ဆုံးမိသလိုဘလူကခေါ်ရပုံမှာပို့ချစ်တယ်သိရအောင်လို့အေးဆမ်းမယ်ဘုံဘုံနော်ဟုတ်တယ်ဟုတ်တယ်ခဏလေးသေးရောဆောင်းလိုက်ပါငါဘယ်လားသွားပြီဟောလာခန်းတဲ့လက်ခဲဟင်ခင်ဗျဘုမသားလေးတင်းတော့ပြန်လာလားဟေးပြပါပြပါလို့တည်းကြီးတို့စိတ်မကောင်းပါမိရေစုံမတည်းတည်းလို့ပြရတယ်ဟောရင်ကြီးတော့ဘောဟာဟောဟောအမွေလေးကြီးတော့ဆိုင်ရဲဆရာလည်းပါဘောအဲအမွေလေးလိုချင်လို့ဟုတ်တယ်မင်းဘောရဲ့အကြောင်းကိုသိချင်တယ်ဘောသိချင်တယ်ဘောမင်းဘောရဲ့အကြောင်းကိုသိချင်ဟောရင်မသာကြည့်တော့အဘဝင်းသားလုံးဆုံးပြီးတော့မီးနေဆုံးတယ်သူတို့ဝင်းသားလုံးဆုံးပြီးတော့တည်သွားပြီဟာကြီးနေလာတယ်ဆိုလို့အဘဝင်းသားလုံးဆုံးပြီးတော့တည်သွားပြီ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 အဘဩပြောင်းလေအဘအိုက်ရတော့အဘရဲ့အဲအဘမကြီးပါမလိုက်ချင်တာကပါလေဟုတ်ကဲ့အေးအဘကြီးနေလာတော့ဝင်းသားပြီးတော့ဝင်းသားလုံးဆုံးပြီးတော့မင်းတို့ဘိုးရေတော့တည်သွားပြီကျောက်ဟောဆုံးပြီဆုံးပြီဆုံးပြီဟောပြင်မထွေးရတဲ့ခင်ဗျာညီကြီးပြင်မပြရတဲ့ဟိုရဲပြင်မပြရတဲ့အဖိုးတကယ်သေးသွားလားတကယ်သေးသွားပြီဟုတ်တယ်ဗျာသဖြင့်မင်းမလျှောက်တော့ဘူးဩသဖြင့်မလျှောက်တဲ့ကြီးဟောကောင်းနေဟောကောင်းနေတာအဖိုးတွေယက်ယက်ယက်အလာတဲ့ဟောမွေပက်ဖောင်းရဲ့မွေပက်အေးပြင်မမင်းတို့မိတွေဆုံးပြီလို့ငါပြောလိုက်ဟာဝင်းသားလုံးဆုံးပြီတော့မင်းတို့ဘိုးကြီးသေသွားပြီဟာ
ไม่ได้เลยกูอ่ะไม่ได้เลยกูอ่ะเดี๋ยวไม่ได้เลยเดี๋ยวอมวยหมดโลจินโลเปลี่ยนกว่าดาล่ะไม่ได้นี่บะเซ่ก็อบอบะละซายะเออบะเลอะเอาเลยอะเลยเนี่ยนี่หลูเมียพี่อ่ะนี่อะแลพะเต่นนี่ดล่ะหละไอ้กำนี่ไอ้กำนี่เนี่ยอะตะจิ๊บอะจิ๊บนี่โอ้โหเตยดาพาเลยอมวยอมวยเล้ดองเป้มาอมวยเล้ดองเป้พาเลย
အဖိုးကတော့ပြီးမှပြန်မယ်အဖိုးရဲ့အဖိုးတာဝန်ရသွားပြီတော့ရသူတားပါသေးဘူးအဖိုးရဲ့အဖိုးဟာဟဲ့နော်အမေနော်မယူတော့သမနာမင်းကျောင်းတော့ဝင်တော့တော့ကြပါပါပြီပြေပဲကောင်းသွားသွားငါတို့ဘို့တကြွားပြီးပါပါမယ်အာဘို့ခလေးကွာပါလေနင်းနော်လေကိုဟောဖို့ကိုကြောက်နေကြလားမကြောက်ဘူးကွာမကြောက်ဘူးမတော့ရသေးလို့တုံးနေတဲ့သဘောပဲမကြောက်ဘူးမင်းတို့သွားရှင်းတဲ့လူတွေသွားကြငါဖိုးလောက်မြေကြမှာငါပြန်မယ်ဘလောက်ကုန်ကိုအဖိုးရေဟောဒီမြေကြီးကြောက်ခဲ့ပါတယ်ဖိုးရေအမေ